ဟာလေလုယာအာမင်ဟာလေလုယာအာမင်ဒီနေ့တက်ကြရှင်ကြီးစွာဘုရားရှင်မှာပါတယ်ဒါရှင်ကိုချီးရတဲ့ဘိမဲ့တော်ထဲမှာဒါရှင်ကိုဆောင်ပေးတဲ့အာယောက်ကြတော့ဒီပါဒီပေါ်ပေါ်မှာယုံကြည်သူတင်သူတင်သားများအများစီတဲ့ကိုသူပဲဒါရှင်ကိုချီးပေးပါစေဒီနေ့ကျမတို့စီစဉ်နေပါဗျာရှင်ကောင်းချီးပေးတယ်စီစဉ်ကရှိသလိုဖြစ်ပေမဲ့ကျမတို့အတွက်တကယ်ပဲကောင်းတဲ့အချိန်တိုင်းဗျာရှင်ပြင်ဆင်ပေးတယ
ကျွန်တော်တို့ရေခုနကတော့ပြောသလိုစိတ်အားထက်သန်စွာနဲ့ဝင်ချင်းအားထက်တော်တော့ကောင်းမိမိတတ်နိုင်တဲ့ဆွမ်းစမျိုးစုံနဲ့ကျွန်တော်တို့တွေစုတောင်းခြင်းအားထက်တော်တော့ကောင်းဘတ်စုံကနေကျွန်တော်တို့ရေပါဝင်နေတဲ့လောက်ပေါင်းစက်ကနေပို့ရတဲ့အားလုံးကိုများကောင်းကြည့်ပါစေ။ဒီနေ့ကျွန်မတို့ဘတ်တော်ဝင်ငါပို့ရတဲ့တွေ့တယ်ပဲစိတ်တို့ရှားပါတယ်။အားကြောင့်လဲဆိုရင်ကြားရှင်ကလမ်းဖွင့်ပေးလို့
ကျွန်တော်ဝင်ခမဲ့လုပ်ပတ်တော်ရဲ့ကောင်းစီကိုကျွန်မတက်ထားပါတယ်အဲ့ဒါကတော့ဘုရားသခင်ကြီးအလိုတော်ဆိုပြီးတော့မှကောင်းစီတက်ထားပါတယ်ဆိုတော့ကျွန်တော်ဘုရားသခင်ရဲ့အလိုတော်ဟာဘာလဲလို့အားလုံးကိုမိမှုမိမယ်ဆိုရင်အားလုံးကဖြစ်စရာရှိမှာဖြစ်ပါတယ်တချို့ကလည်းပြောမယ်ချမ်းသာတာဘုရားသခင်ရဲ့အလိုတော်တချို့ကလည်းကောင်းစားတာဘုရားသခင်ရဲ့အလိုတော်စသဖြင့်ဘုရားသခင်ရဲ့အလိုတော်တွေပ
ဒီနေ့ဘုရားရှင်ကလည်းကျမတို့ဘဝကနေ့ကိုအလိုရှိပါတယ်။ဒါပေမဲ့အဲ့ဒီအလိုတော်ကြီးထက်သာပြင်းမြင့်တဲ့အလိုတော်ကျမတို့ဘဝမှာရှိပါတယ်လို့အဲ့ဒီရပါတယ်ဒီနေ့ကျမတို့ဘုရားဆင်းရဲမှုဖြစ်ပါမယ်။ကျမစာအုပ်ကြီးတဲ့ခါမှာမာသဲ 26ခန်းဒီပြီးတော့မှာတခုကျွန်မအရင်ဆုံးဖတ်ချင်ပါတယ်လို့ရှင်မတ်တဲ့ခန်းကြီး26ပိုင်းငယ်56ခုဖတ်ချင်ပါတယ်။တပန်သွားရွေအကျွန်ုပ်အဘာဤခွက်ကိုအကျွန်ုပ်မတောက်ဘဲလွန်၍မသွားရဘူးကိုတော်အလိုရှိသည်၌ဖြစ်ပါစေသောဟုဆုတောင်းရပါသည်။ဒီတော့ကမ္ဘာတော်ကိုကျွန်မဖတ်တဲ့ခါမှာဖခင်သခင်ရဲ့အလိုတော်ကိုတွေ့ရပါတယ်။ အဲ့ဒီဘုရားသခင်ရဲ့အလိုတော်ကပါလဲဆိုရင်ယေရှုခရစ်တော်ဘုရားကသူရန်သူလက်မှာအနံ့ချင်းခံရတော့မဲ့အချိန်ပေးတဲ့ရှင်မှာဥယျာဉ်မှာ၃ချိန်တိတိတူဆုတောင်းတယ်တဲ့။ကိုတော့တဲ့အဖဘောတော့ခင်ဗျားတို့ဘုရားစီမှာဆုတောင်းတယ်။ကိုတော့ဒီခွက်ကိုအကျွန်ုပ်၌လုံ၍မသွားနိုင်ဘူး။ကိုတော့အလိုတိုင်းဖြစ်ပါစေလို့ပြောတယ်။တကယ်ပဲကျွန်တော်တို့သိတဲ့အတိုင်းပဲခင်ယေရှုဟာဒီခွက်နဲ့မ
ကျမတို့ကအသက်ရှင်ခြင်းကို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 ကျမတို့ကအသက်ရ
ยาเนี่ยนำมาเราก็บาสเสียปุ่งชีบาสิแล้วแต่ยาเนี่ยลูกเราก็จะมาเราเชี่ยมิสิติติขันจีเนี่ยเงินดีติติติโมเดลอาราซาชมาซาขันจีเนี่ยไปเงินดีจะมาเราอารมณ์สันนิษฐานอะไรก็ดูยาเนี่ยจะไปเงินชีบาสิ ลูกเป้าหมดดีแกเป็นเช่นตัวเช่าเหตุธรรมะแต่ยาที่ลูรู้ชีวิตฮาเลลูยาฮาเลลูยาแต่ยาที่ลูรู้ลูกเป้าหมดดีสุดแล้วค่ะเพื่อนชายจะมีชีวิตลูกอยู่ลูกแม่เสียใจจะอยากจะไม่มาแต่เลี้ยงลูกอยู่ชีวิตลูกเป้าสุดแล้วค่ะลูกแต่ว่าอารมณ์เนาะผู้รู้สิลูดาอารมณ์แกเป็นเช่นตัวเช่าเหตุธรรมะแต่ยาหมดที่บุพยาที่ ฮาเลลูยาทีนี้พยายามที่อโลโรชีเอเทวะจะมารู้ชี้จานอะไรเด็ดแต่ช่วงตอนดูเด็กอะพยายามที่อโลโรชีเอ
ကဲတင်ခြင်းရပြီတမန်တရားကိုသိတယ်အချို့သောဒီထဲမှာရှိတဲ့လူထဲမှာကဲတင်ခြင်းမရသေးဘူးတမန်တရားကိုမသိသေးတဲ့သူတွေအချို့ထိုင်ခံနေတယ်ကျွန်တော်ရဲ့ပတ်ဝန်းကျင်မှာကျွန်တော်တို့ကြည့်နေဆိုရင်တကမ္ဘာလုံးအတိုင်းတားတဲ့ခြင်းမလားမြန်မာပြည်တိုင်းတားတဲ့ခြင်းမလားအထင်ရရှိဖို့ကဲတင်ခြင်းဖြစ်မယုံကြည်သေးဘူးကဲတင်ခြင်းစိတ်ချမှုမရှိသေးဘူးတမန်တရားကိုမသိသေးတဲ့သူတွေမြတ်များစွာရှိနေတယ
ရှောင်းဟာရှောင်းဟာပြုဝင်ခန်းကြီးဆက်လေးငယ်ချောင်းမှာယေရှုကနော်ဟာတမန်တရားဖြစ်တယ်။ဟာလေလုယာ။လူပေါင်းတို့ကယ်တင်ခြင်းကိုရောက်ပြီးတမန်တရားတိဟုသောယေရှုကိုတည်ဖို့ဖျားခြင်းလို့ရှိတယ်။ဟာလေလုယာ။ဟာလေလုယာ။အားလုံးဒီကနေ့ကျွန်တော်အသင်းတော်အနေနဲ့ပေါ့နော်။ဒီကနေ့ကျွန်မမှာစာပြီးကျွန်တော်အရောက်စီရမလို့ရတတ်တာ။ဘုရားသခင်အလိုတော်ရှိတော်အိမ်ကကျွန်တော်တို့ကောင်းစားဖို့ကျမ်းမာ
ဒီနေ့ကျမတို့လောက်ရမယ့်အရာကအဲ့ဒီဘုရားကင်းရဲ့အလိုတော်ပြည့်စုံဖို့ကျွန်တော်တို့မှာပါဝင်ရှိရဲဆိုပြရတယ်။အာမင်။ ဒါကြောင့်သင်ယေရှုခရစ်တော်ဘုရားကသူကောင်းကင်ဘုံကိုခြိဆောင်ခြင်းနိုင်ရတော့မယ့်အချိန်မှာသူကောင်းကင်ဘုံကိုတက်သွားတော့မယ့်အချိန်မှာနောက်ဆုံးမဟာမိတ်မှာချက်ဆိုပြီးတော့မှာအယေကြီးဆုံးသောစကားကိုပြောသွားတယ်။ဘာပြောလဲ?မဿဲခန်းကြီး26အပိုင်ငယ်29မှာ။သင်တို့ဝါယွင်လူမျိုးတကာတို့ကိုငါတပည့်ဖြစ်စေ။ခမည်းတော်သားတော်တန်ရှင်တော်ကိုညင်တော်ပြီးနာမ၌အသိစံကိုပေးကြပါ။ မဟာကုခန်းကြီး16နဲ့19မှာလည်းတင်းတို့ဟာဝိနည်းတတဝါအပေါင်းတို့စီသွားပြီးငါရဲ့အေးဝင်ကြီးတရားကိုဟောပါလို့ပြတော်ကမိန့်တော်။ဒီနေ့အဲ့ဒီမိန့်တော်မူချက်ကိုလုံးဆောင်ဖို့ရအတွက်ကျွန်တော်တို့အသက်ရှင်နေတယ်ဟာလေလုယာ။ဟာလေလုယာ။အားကြောင့်အဲ့ဒီမိန့်တော်မူချက်ကအင်မတန်အရေးကြီးတယ်လို့ဒီနေ့ကျွန်တော်တို့ဘုရားခင်ကအမြဲတမ်းနှိုးဆော်နေတဲ့အရာကတော့မဟာကုကသာသမီးအေးဝင်ကြီးတရားကိုဟောပ
Hallelujah.
And you teach him to talk about Pagawe, who some readers of Ewing with the Yaki day. Yoma Panti, the same, and Sako Malabayas with Jana Chi Ati Yonji Chim today. Majamus of the Yoma, you know, tomorrow Ewing with the Yaku Jana, say, boy and boy, tomorrow you have the dad, again, Ewing with the Yaku, hope your dog to keep on eating up. Hallelujah! Hallelujah! Yashin has his watching one day. ก็ได้รู้ยอมอ่านจริงเจ๊ะแท้มาส่วนเนี่ยจารุบาตรุยะเลยสิเนาะยอมอ่านจริงอไปเนี่ยนะเสเนาะสะโกนะเสเรามาจารุตรุยะนะสมมุติกาลมาเตียสิจริงอมุยอมได้ผ่านมาเนี่ยหนูเองก็บาเปล่าจ้ะเหมือนเลยสิจนเราจะมาเอวินนี่เตียหมดไม่จ้าบ่าวโยมแม่หนูไม่ใช่บ่าวตะค้ามาไม่จ้าผู้บ่าวรู้คอมเพลนแค่จ้าเลยเนี่ยเนาะอจี้เจ๋งยินจ้าเลยเนี่ยปิดดอ ไอ้เจ้ามันกึดดอกก็บ่ปล้องเลยตีอัตตออย่างยินอัตตออย่างนี่ค่ะเต็มรู้ชื่อมางาอัตตศีลเนี่ยเอาเราพยาชื่อเลยสิเราตะเต็มตัวนี้แหละถ้าเจ้าบดุมาไม่มีเยอะอธิบุก็พ้องได้รู้โตจ้าทีนี้มาจ้าไม่ติดก็ดูไม่ชื่อหมดอย่างด้วยพยาชื่ออโลชื่อฮาเลลูยาฮาเลลูยาจมารุยาตะดาก็พยาชื่อก็ต้องพูดเชิญก็พยาชื่อขึ้นไปได้ ตะเคียนก็จะมาเราบอกใครเนี่ยฮาเลลูยาเอวินที่เดียวก็ฮอบ้าลูกพี่เนี่ยทีนี้จะไปรอลูกพี่เลยค่ะมาตะเคียนชื่อโบไม่มีแกนดีชิมที่ยงจีละหันตัวจะมาเราพาลูกพี่เนี่ยไปฮาเลลูยาตะคารุงอ่ะอู้มาลูกพี่มาสิ่งถ้าเกิดเดียวกันเลยลูกมาตุ้ดาวูยูเทมาสีเวทไทยเลยตายยูเทมาสีตัวเวลูกพี่เลยค่ะมาตัวพี่อ่ะใครเนี่ย แต่เนี่ยยุคเนี้ยตัวเองสีเวทไม่สวยเลยค่ะมาอยู่ตัวอยู่ตาเลยอาลงมาตู่มาจ้าเลยมาดูแลดาวเวทแพ้ดาวเวทแพ้สวยเลยมาย่าจีก็มาจ้าแต่เนี่ยตัวสีตัวพี่เรามาพิสิจิเวทมีเจ้าหน้าเลยเจ้าหน้าเลยค่ะมาตัวพิสิจิอาลงมาเป๊ะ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 เราเซลมาตู่เอาไปมาเลยพิสิจิมาเวทมีตู่เพียแต่แกใครหนักก็เอาไปพิสิจิแต่เนี่ยตุ้มย่าใครหนักเลยกูเลิกอยู่มาเอาไปใครหนักกูไม่มาตู่เพียก็ยังใส่สูง ง้าไม่ใครเนี่ยอย่างกูมาลบกูง้าไม่ใครเนี่ยอย่างใครเนี่ยอย่างกูแบบนี้เลยจริงเนี่ยจะมาลูกกูพยายามสิงห์เสกใครเนี่ยฮาเลลูยาอภากะจะมาลูกกูใครเนี่ยจริงเนี่ยจะมาลูกว่าลูกพ่อจะมาลูกตาดูยี่เดียตาดูพี่ไปฮาเลลูยาแต่ชาติตอนลูกเด็กลูกตัวเอาเพียงใครเนี่ยลูกกูเลยลูยาฮาเลลูยาเอาเพียงใครตอนลูกกูมันไม่พูดอย่างเดียวทุกเรื่องจริงไหมเนี่ยพระเจ้าเลยสิแต่ที่ยิ่งชื่อกูแกดีชิมที่ไม่ยอมจริงมันเล่นแทนจริง ตะคู่เดียวจ้าเวลูตาได้หาเตยในเยอะกว่าอย่างนี้มาลูกอารมณ์ดีเนี่ยแต่ไม่พี่ดอกก็การให้บอกมาอ่ะมุ่งพี่สุดเลยมาช่วยจ้าเวลไอ้ที่อ่ะมุ่งพี่สุดเลยอย่างนั้นลูตาได้อารมณ์อภิเษกใส่ได้อย่างนั้นงาเกณฑ์ได้แต่ดูว่าอภิเษกจุ๊บอ่ะเป็นไงมาท่านเสียสัตย์เสียมันรู้รอบรู้หรอพี่ดอกก็การให้บอกมาเพียงจริงอย่างนี้ ทีนี้ทุกคนเราก็แก้ดีชิมที่แล้วก็ยงจีโน่ยืนดูมาสู่แต่ยาที่เป็นสินค้าเนี่ยต้องเกี่ยวกับเรื่องของเทวดาข้ามเมืองไปยังแต่แม้พระเจ้าบอกไม่ยงจีบูพระเจ้าบอกยิ่งไปเลยแล้วก็ทำผู้สูงยิ่งที่ว่าชี้ให้เป็นการจีโน่ไงเสียชิมมาพอเจ้าเลยสิตาเราบอกยงจีโน่ตัวที่สี่จีโน่ข้ามยาวไม่ยงจีโน่ตัวนู้นก็ยังกูมาสายที่สี่จีโน่ข้ามยาวเลยลูกเราพี่ พระเจ้าตาเราที่อุดรที่เยชูบอกไม่ยอมจีจีอภิเษกพูดเท่าไหร่ดูเรื่องสิ่งจริงเลยเหรอมีอะไรเท่าไหร่กูว่าอย่างนี้อันนี้เราต้องเอาพระเจ้าที่อันลูกมาชี้ฮาเลลูยาพระยาเชนที่ลูกเอาป้องกันสิ่งยากที่ตมาเลยยาบทที่กูอยากมาลูกมาชี้เลยพระเจ้าดีเลยจมารุรีพระยาที่เนี่ยอันลูรอกูจมารุยาตัดดาวที่สมกูอยากด้วยอันที่จะเป็นพ่อเนาะรู้สอดชิมมาเลยฮาเลลูยา ถ้าส่วนยังจะมาลูกอยากส่งวันนี้ลูกเปล่าเลยค่ะมาดูเรื่องนี้ลูกจะมาลูกสินสารเลยค่ะจะชอบอะไรที่ไหนเพื่อนดีป่าบุเพื่อนป่าดาวุ่นยังมาป่าบุโรที่ไหนจะมาลูกเพื่อนยังทำอะไรมาดูเรื่องชีวิตเช่นเดียชีวิตก็เช่นเดียชีวิตก็ยังเดียชีวิตน่าดูอะไรเนาะเพื่อนป่าดาวุ่นยังสุดยอดมากเลยแต่ชาติตอนลูกเปล่าเลยก็เราจะมาลูกว่าชาติป่าดาวุ่นยังทำอะไรลูกเราแก่ดีชีวิตรู้เลยปะดีรู้เลยแก่ดีชีวิตมาลูกรู้จะมาลูกที่ไหนโอ้โหมา ทีนี้เจ้าสองคนนี้รู้เปล่าเลยค่ะเนเมซีก้องกินเทมาเนเมซีมึงเป็นตีก้องหรืออารมณ์เจ้าสองตัวคนนี้เป็นไงทำไมมาดูเรื่องเลยเครียดเราอันนี้กันเลยมีโยกลาบบ้าบีบีเนี่ยเครียดที่รู้เครียดเราอันนี้กันเลยพยายามทำแต่เด็กรู้ไว้แค่เด็กเสียบรู้ไว้แค่เด็กพยายามชี้ไว้เด็กนกบ้านเราเนี่ยรู้อยู่แค่เด็กดาบีเม่ตู้ยังเทมาเกมดีเช่นเด็กประเดิมมีมามาติดใส่จ้ามือมือชิม
เยซูก็ตรัสว่าแก่ในชีวิตนอกแต่วินทามีมะลงตาได้มาขอไปละขันจริงไม่ใช่เลยพระเจ้าอย่าวุ่นเหยียดดูต่อแต่ชิดต่อวุ่นเหยียดเราแท้มาไม่เจ๊กุ้ยเลยรู้สึกเอ้ยดูอ่ะเจ้าทรงต่อวุ่นเหยียดเนี่ยเป็นอยู่แล้วมาพระเจ้าเกียรติศรีเนี่ยมาบำรุงเตดอทุกทีเนี่ยแม้ศรีมาบำรุงเตดอทุกทีถ้าเจ้ามีเนี่ยจมารุเจ้าทรงวุ่นเหยียดเนี่ยจมารุยังมีตาสุดแท้มาจมารุยังตายไว้แท้มาจมารุยังเป้าเว้นจริงมาจมารุยังไม่สวยเลยแท้มา
ญาติเจ้าเจ้าจม้าดินนี่นั่นละไปน้องอ่ะเลช่าโบปรมาวสงฆ์ปีเส้นนี่แหละเตียนนั้นตะคู่ลงโบเสมาสั่นเลยโหก็ผู้ก็สเปวอชิ่งสั่นมากันเนี่ยขอได้คําว่าจม้าได้เจ้าเจ้าจองว่าอย่างไอ้นี่มาตะญะจม้ารู้เสมาจาเยซาเซลปีเยจม้าเยเสมาเจสซีเยจม้ารู้เพลดิตั้วจ่ะเสมาเงินเลี้ยงโบเนาะจม้ารู้ฤทธิ์ตั้วเลยตั้วได้คําว่าโหยอกดอกจม้ารู้พระศิโกได้เฉยงาญาตะกองตะนาอีเพ็ดตะนาอีมาพระศิโกเนาะตะว่าสนิทละมาเงินยอกจ
ကျွန်တော်တို့ရဲ့အခန်းကဏ္ဍမှာဘုရားရှိခိုးလို့ကြတယ်။ဆမကြာကအဲ့မှာအစီအစဉ်ကျွန်တော်ဥဆောင်တယ်။ဆမကြာလေးကတရားဟောတယ်။ဒါနဲ့ကျွန်တော်တို့လည်းအဲ့လိုမျိုးဝါရှစ်လုပ်ရင်းနဲ့ကိုယ်ပိုင်ရင်းနဲ့ဆမကြာလေးကတရားဟောတယ်။ဒီထဲမှာတကယ်ယေရှုကိုကယ်တင်ခြင်းဖြစ်တဲ့ခါမှယုံကြည်လက်ခံခြင်းမရှိသေးဘူးဆိုရင်ကျွန်မက ဝိညာဉ်စုခြင်းစုနဲ့ပတ်သက်ပြီးအခြားသောဘာသာစကားကြောင့်ပြောပါဖြစ်တယ်ကွ။တကယ်ယေရှုကမယုံကြည်သေးတဲ့လူတွေလက်ထောက်ပါဆိုတဲ့ကောင်။အဲ့မှာ၁၀ရောက်လက်ထောက်ဖြစ်တယ်။အဲ့ဒီထဲမှာချင်းတွေကကိုးရောက်။တယောက်ကကြတော့တယုံ။လက်ထောက်။အဲ့ဒါနဲ့ဆရာသမီးကိုဆမကြာလေးကငယ်နင်းနဲ့လူခန့်နဲ့သွားပြီးတော့မှအိမ်ကြီးဝင်လာတယ်။ဒါနဲ့ကျမတို့ကခန့်နဲ့ခန့်နဲ့ပို့လိုက်။ပို့ရောက်တ
ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုဝင်ခဲ့တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုဝင်ခဲ့တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုဝင်ခဲ့တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုဝင်ခဲ့တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုဝင်ခဲ့တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုဝင်ခဲ့တယ်ဆိုတော့ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုဝင်ခဲ
တို့ကိုလမ်းပြပေးတယ်။ကြီးကြီးမားမားနဲ့ဝင်ခါတယ်။ဒီကမှာ order ပေါ်ခေါ်တဲ့ခါမှာ10ယောက်စလုံးဟာခွင့်တော်ကိုမိမိကယ်တင်ရှင်ဖြစ်ယုံကြည်လက်ခံကြတယ်။ hallelujah hallelujah အဲ့မှာဒီမှာအားရတဲ့သိပြီးပါပြီ။ကိုလည်းကြောင်းတဲ့ခါစားကလေးကအေးဝင်ကြီးတရားအတွက်ပဲဆက်ကတ်နေဆုံးတော့ပေါ့နော်။အာအားရတော့အကြုံရှိပါဘူး။ဒါပေမဲ့အဲ့မှာဝိညာဉ်တော်ကဒီမှာကိုပါစကားပြောတဲ့ဆိုဒီကနေ့ဒီမှာတို့ဘုရားသခင်ရဲ့အလိုတော်ပြည့်မှုတော့ဘုရားအလိုတော်ရှိတော့အရာကြီးကိုဒီကနေ့လုပ်လိုက်ပြီ။လူ၁၀ယောက်တိတိဘုရားရှင်ရဲ့ကောင်းကင်ဆင်းထဲမှာပို့လိုက်ပြီဆိုတဲ့အရာကိုဘုရားတော်ကကျွန်တော်ကိုဖွင့်ပြတဲ့အခါကျွန်မရန်ဝါသာလို့မျက်ရည်ကိုဝဲတာဖြစ်တယ်။ဟာလေလုယ။ဘုရားရဲ့ခြေစွတော်ကိုဒုဗန်ချီးမွမ်းမယ်။အဲကြောင့်ကျွန်တော်တို့အင်းဝင်ကြီးတရားကိုဝင်ခါတဲ့အရာကကျွန်တော်တို့တွေဘုရားရှင်ဒေးနဲ့တာဝန်ဖြစ်သလိုဝင်ခါသက်သေခံရမှာပဲဖြစ်တယ်။ဟာလေလုယ။ဒါကြောင့်သူကတော့ခရိယန်ဖြစ်တယ်။ကယ်တင်ခြင်းမလိုအပ်ဘူးလို့မထင်ပါနဲ့။ကျွန်တော်ညောင်ညားစွာသောခရိယန်တွေနဲ့စကားပြောကြည့်တဲ့အခါမှာခရစ်တော်ကိုမယားသေးတဲ့လူတွေညားစွာရှိတာဖြစ်တယ်။ခရစ်တော်ကိုယားရှိတာကြားတယ်။ဟာလေလုယ။ဘုရားရဲ့ခြေစွတော်ကိုချီးမွမ်းတယ်။ဘုရားရှင်ဘေးသိက်အသုံးပြုတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ပျောက်ဆုံးသောဝိညာဉ်လို့ပြောတဲ့အခါမှာမီယိုဖလာခရိယန်ဘာသာကိုယုံကြည်သူတွေရှိတယ်လို့ခရစ်တော်အကြောင်းကိုတစ်ခါမှမကြားဘူးသေးတဲ့အခြားသောညီမတွေညားစွာရှိတာဖြစ်တယ်ကျွန်တော်တို့ရဲ့မိသားစုတွေဖြစ်တာဖို့ရန်အတွက်ခရစ်တော်၌မိသားစုတွေဘုရားသခင်ရဲ့ဖြစ်တာဖို့ရန်အတွက်ဝေမသက်သင်ခံဖို့ကျွန်တော်တို့ရဲ့တာဝန်ဖြစ်ပါတယ်ဟာလေလုယာဘုရားရှင်နာမတော်ဘုန်းကြီးပါစေ။ဒါဆိုရင်ကျွန်တော်တို့ဘယ်လိုနေရာမှာဥသောပြုမှာပြောမှာလဲဝေမမှာလဲဆိုရင်စာစာတစ်ပိုက်ကျွန်တော်တို့ဖတ်ရအောင်လူကာခန်းကြီးငါအငယ်30အမသည်ဝင်ဖတ်ရအောင်မာသဲခန်းကြီးလေးအငယ်ဆက်ဖို့လူကောင်လည်းဖတ်မယ်လူကောင်ခန်းကြီး9ငယ်30မာသဲခန်းကြီးလေးအငယ်ဆက်ဖို့ရှမသဲလူဝင်ခန်းကြီးလေးအငယ်ဆက်ဖို့ဝင်ဘုရားဖတ်ရအောင်ဟောသူတို့ဟာငါနောက်တို့လိုက်ကြတော့သင်တို့ဒီလူကိုများသောတန်ခါဖြစ်စေခြင်းကငါပြုမည်ဟုအမိန်တော်ရှိလေတော်ဒီမှာသခင်ယေရှုခရစ်တော်ကပေတရုနဲ့သူ့ရဲ့ညီကိုဖြစ်တဲ့အင်ဒရီသူတို့နှစ်ယောက်ကိုခရစ်တော်ကခေါ်တယ်
Now, put up on the barrel, send the bar. Now, let's say, I will put it over only to get up. The next model, put up, eat that, and use my barber. Yakuma, sorry, do go now, then I'm pissing. But I'll put up, and you will have to go to the two half and half day. Two women and a in the country, and we are a tea daddy, two a look at the way. Put on a three kitty to half and ဒါကြောင့်ခရစ်တော်ကသူ့ကိုဘာပြောလဲလူကိုများသောတန်ခါဖြစ်စေတယ်လို့ပြောတယ်။ဒီကနေ့ကျမတို့ဒီထဲမှာတန်ခါတယ်ရှင်းချင်ပါရှိတယ်။ကျမတို့ဘာလုပ်ကြလဲ။ယုံမှာအစိုးရဝင်ထမ်းလုပ်ကြတယ်။ကျောင်းတွေမှာကျောင်းဆရာမှာလုပ်ကြတယ်။ပုံမှန်တွေမှာဝင်ထမ်းလုပ်ကြတယ်။စူပါဗိုက်ဆာတွေလုပ်ကြတယ်။ကျမတို့ရဲ့ရှိတဲ့နေရာမှာအာမင်။တချို့ကျောင်းသားတွေကျောင်းသက်နေတယ်။ကျမတို့ဒီမူလာတန်း
如果你要找什么如果你要做要问他有问他如果你要做我们问他哈利路亚这么多系列的呀这么多天地的答应培养行啊这么多如果你要做怎么骗都骗了骗了都给了骗了哈利路亚那就当明白你给我妈妈的三个人家的楼的家的是吧对呀三个人家的哈利路亚那楼的家的楼呀你的英语你的呀好不严重等到家里那咋别给看他的他们老少的那边到底是要好不这个你不知道我给你的心情用几多都还是别了骗了哈利路亚哎你的别了你不知道吗啊没马上的呢是看他那个电脑多余哈利路亚你的这么多第一呢hostel 方面做不了嘛？你妈比恩奈奶奶差的，你也是比了。怎么路的公交、内交、夜交的？怎么路的很多的比大妹呀、弟弟、大叔、弟弟，多嘛？因为比别个好让好过。哎，路路多嘞，你们平安弟弟呢？好他那些的路。今天怎么路阿路我好让个路？怎么路我平安弟弟骗他的，别人阿里妈的，他那弟弟嘛，哈利路亚！路难过的嘛，平安心看他的，八月的要送到过年的，因为比别个好家比了。如果用钱来看我，哈利路亚！不着我用钱先阿弟给点钱要命，他妈的阿弟都不着我提过人来，今天不要写这么多，快看他嘞！哈利路亚！那叫老年老土的，生来阿姨不要老呀，我不要先到位陪他嘞，阿老呀嘞，我到位吃的，哈利路亚，哈利路亚！不着我吃的那龙胆嘞，啥拿到那龙胆嘞，我给都，你也不没要回来。高个一个个为啥要不养出来？我妈到底是嘞，是嘞？吃的啥哪里的龙胆嘞？怎么做啥比啥更重要啊？阿门，哈利路亚。那龙爹娘做的啥重要啊？阿门，哈利路亚。先帮我罗保护，先帮我保庇嘞。我因为你爹娘没先护嘞，阿门。你那怎么因为你爹娘先先护？阿爹我刚先护罗布，阿门。多先护罗布，是俺先先护罗布。你那怎么培养信心嘛？不如怎么不懂吧？怎么不懂吧？都表演培养信啊！表演没事干，怎么都不会呢？怎么都嘛？天嘛，死的嘞！不表演，怎么都怎么得病啊？哈利路亚！耶稣怎么都不能吃点啥？怎么都来做家嘞？我嘛不如没事干。那就话，阿拉那些多嘞？不表演，他叫哪样表？那他阿妈不家务嘞？我嘛表嘞？哦，那都培养嘞，得多嘞咯！不表演，他叫哪样？那都阿生不干不的。阿拉那个哦，受不了嘛！怎么在家里面没多了嘛？奶奶多了嘛？你爹爸没多嘞？怎么家务嘞嘞？阿妈老也培养嘞，爹多了没嘞？哦，都爹那个妈嘞，这个我包了，还有手机呢没嘞？哦，这个我在哪屋上干嘛嘞？阿都有表了。阿拉那怎么？哎，好点好点，阿拉老好点，他没没？阿拉那些人好不信爹嘞，受不了怎么你们受不了嘞？哎呀妈，都要困着了，看到嘞？哈利路亚，哈利路亚。那像你们里好嘞，对呀嘛，不着地看嘞，是吧？那没人来陪嘞。好，也许不着啊，这马路路地看的，东也了解嘛，地基哪里看了解？地基的树嘛，我后面都培养起的。哈利路亚，培养我的门基哪把我后面没事嘞？地基嘛，我嘞后面开都培养起的，是吧？我这马路有嘛？路也得长哦，路地也许培养哈，地基我后面得新的培养完啦，是嘞呀？我帮你听的。哈利路亚。阿家伙，怎么路因为你的呀？我怎么路的？没叫别人，阿门。阿你因为你的呀？就没写别人，怎么路也得心情啊？因为你的呀？我好不培养啊，年纪大嘛，他那的得心情嘞，是吧？我怎么路啊？虽然比较嘛，怎么路也得锻炼，我得在班上干部多少钱嘛？哈利路亚，哈利路亚。那不要看嘛，阿那不得比较嘛不咯？怎么真啥的嘛？
ဒီလိုလည်းခါမှာအရန်ဟွာရတယ်မျိုးသမီးတယောက်ရှိတယ်သူကတော့ဓမ္မရာဆိုရင်စလုံးသားဆောင်ခန်းကြီးငါငယ်သုံးမှာကျွန်တော်တို့တွေ့ရပါတယ်အဲ့မှာဘုသူ့ကြောင့်တွေ့ရလဲဆိုရင်ဒီတေလမျိုးသမီးငယ်လေးကြောင့်ဖြစ်ပါတယ်ဒီတေလမျိုးသမီးငယ်လေးဟာဘိုးချုပ်ကြီးနေမှန်ရဲ့အိမ်မှာကျုံအနေနဲ့ဒီတေလတိုင်းပြည်ကိုသူတို့စစ်တပ်ယူနိုင်တဲ့ခါမှာဖတ်အရှင်ဖမ်းဖို့လာပြီးသူ့အိမ်မှာ
ตุ๊ยะตะเคนเนมันฮะลูนาซวยเลยสรุปว่าตีได้ครับจ้าได้คําว่าตัวตุ๊ตะเคนมาสนามเยอะเลยจนตะเคนฮะชมารีเปาะมาชื่อเลยโปรเฟสซีโกตั้วเองตุ๊ยะลูนาเลยเปี่ยวเลยสุกะแลนกูไปอ่ะไอ้โหลแลนกูไปได้คําว่าตะเคนมากะเลยตุ๊อมโยดาဖြစ်တယ်โบจုံးเนี่ยเปาะပြတယ်เอ๊ะငါတို့ชมมาเลยอ่ะไอ้โหลอาจารย์ไปเลยลุกป่ะล่ะဆိုတော့ကโบจုံးเนี่ยကตุ๊ยะရှင်ဘယင်စီမှာပြောပြီးတော့มา ชมารีမျိုးมาရှိတယ်โปรเฟสซีကိုသွားတယ်အတူပြောမယ်ဆိုရင်โปรเฟสซีကိုသွားတယ်ဘယ်လိုရှိလဲโปรเฟสအင်းလီရှင်ဒါနဲ့ဘလော့ဖတ်ဂျီအင်းလီရှင်ကကြော်ရံမြင့်မှာခုနှစ်ကြိမ်သွားပြီးတော့มาကိုစိန်ခိုင်းတယ်ဒါနဲ့သူခုနှစ်ကြိမ်စိန်လဲခါမှာတကယ်ပဲသူရဲ့လူနာတွေကပြောက်ပြီးတော့ပကတိပြောက်ပြီးတော့มาသူငယ်ရဲ့အသားကဲဆိုသူ့ရဲ့အသားကလာပပြီးတော့လူကိုတာကိုလူနာမရှိတော့ဘူးတွေ့လဲခါအော် ကိုယ်တော်ဒီလက်ဆောင်တွေကိုယူပါလို့ပြောတဲ့ခါမယူဘူး။ငါပြတ်ပေးတာမဟုတ်ဘူး။ထောက်ရပြားကတင်းကိုပြတ်ပေးစင်တာဖြစ်တယ်လို့ပြောတဲ့ခါမှာကျမတို့၄ဓမ္မခန်းကြီးငါငယ်၁၆နှစ်ကိုကျမတို့ခုနောက်ခံရအောင်။၄ဓမ္မခန်းကြီးငါငယ်၁၆နှစ်ငယ်၁၆နှစ်ထောက်ရအောင်နော်။ နေမန်ကလည်းဒေါဖြစ်နေကိုရောကျော်ဒီမိနစီနဲ့တင်ရွေ့ရေနဲ့တဲ့ကိုယူပရစေကိုရောကျော်ဒီမိရှုရာရဲ့အစရှိသောအပေရှိကိုမြထာဝရဘုရားမှာတကအခြားသောဘုရားအားနောက်ကပံမကူစော်ပါဟာလေလုယာဒီမှာကျွန်တော်တို့ပါတွေ့ရတယ်ဘုเจ้าနေမန်ဟာထာဝရဘုရားကိုကိုယ်ပွယ်တော်သူဖြစ်သွားတယ်ဟာလေလုယာပါအားဖြင့် သူလူနာတွေပြက်ကင်းအောင်ဘုရားရှင်လုပ်ပေးတဲ့အခါမှာအဲ့ဒီကိုဖြစ်လာဖို့ရတဲ့ဘုရားကပို့ပေးတာလေဆိုရင်တည်တည်လားမျိုးသမီးငယ်လေးဖြစ်တယ်။အာမင်။ဒီနေ့ကျမတို့ရဲ့တတ်တာမှာလည်းတည်တည်လားမျိုးသမီးငယ်လေးကဲ့သို့ဘုရားရှင်ရဲ့အသုံးတော်ကိုခံလို့ရတယ်။ဟာလေလုယာ။မကျမ်းမာတဲ့လူတယောက်တွင်မာတို့ဘုရားခင်ကကျမ်းမာချိန်ပေးနိုင်တယ်ဆိုပို့တိုင်းဆုတောင်းပေးလို့ရတယ်။ဟာလေလုယာ။ကျမ
တယ်လို့ရှင်တယ်။ကျမတို့နှစ်သိမ့်စကားပြောပြီးတော့မှဖယားရှင်ကောင်းတဲ့ချောင်းဝေမှခြင်းအပြင်တိတိလာမျိုးသမီးငယ်ကဲတို့လူတယောက်ကဲတင်ခြင်းရဖို့ဟာလေလုယာမိသားစုတစ်စုကဲတင်ခြင်းရဖို့ရန်အတွက်ကျမတို့ကိုဖယားရှင်ကအသုံးပြုနိုင်တာဖြစ်တယ်။အာမင်။ကျမတို့ရဲ့စကားလေးတစ်ခုဟာဖယားသားသမီးတယောက်ရဲ့စကားလေးတစ်ခုဟာမယုံကြည်သူတယောက်အတွက်လူအပ်နေသောသူတယောက်တည်းအမှန်တန်တန်ကိုရှိပါတယ်။ဟာလေလုယာ။ဒါကြောင့်သင်ရဲ့နှုတ်မှာကိုရှိတယ်။သင်ရဲ့အပြောတစ်ခုဟာလူတွေအတွက်စေဖြစ်တယ်။ဟာလေလုယာ။ထာဝရအသက်ကိုရရှိနိုင်သောအခွင့်ဘုရားရှင်ကသင်ရဲ့နှုတ်မှာထားပေးတယ်။သင်မှန်သောလမ်းကြောင်းကိုပို့နိုင်တယ်။ဟာလေလုယာ။အသက်ရှင်ခြင်းလမ်းကြောင်းကိုလူတွေကိုသင်ပို့နိုင်တယ်။အာမင်။ဒါကြောင့်အင်းဝင်ဒီတရားကိုကျမတို့တွေဟောဖို့ဤတိလာမျိုးသမီးငယ်ကဲ့သို့အသုံးတော်ခံဖို့ကျမတို့အသက်တာလေးကိုအစ်တစ်ပန်းဆက်ကပ်ဖို့ရန်အတွက်လည်းသူကခေါ်အားပေးချင်ပါတယ်။ hallelujah hallelujah ယရှိနာမတော်ဘုန်းကြီးပါစေ။နောက်ပြီးတော့မှကျွန်တော်တို့အိမ်မိန်လေးတရားကိုဘာကြောင့်ခေါ်ရတယ်ဆိုတော့နံပါတ်1ကတော့သခင်ကခိုင်းလို့ဖြစ်တယ်။ခုနကတော့အချက်ကလေးတွေကတော့နံပါတ်1ရဲ့အချက်ကလေးတွေဖြစ်တယ်လို့ခုအချက်ကြီးနံပါတ်2ကျွန်တော်ပြောချင်တယ်။ကျွန်တော်တို့သုတရဘူးသုလက်တရဘူးတွေကျွန်တော်တို့ရမှာဖြစ်တယ်။ hallelujah အိမ်မိန်လေးတရားကိုခေါ်ကောင်းသူကသုလက်တရဘူးဘုရားရှင်ပြင်ဆင်ပေးတယ်။အဲ့ဒီသုတတရဘူးရဲ့နာမည်ကဘာလဲဆိုရင်ထာဝရဝမ်းမြောက်ခြင်းတရဘူးဖြစ်တယ်။ဟာလေလုယာ။သေရှာယအခန်းကြီး30ငယ်35မှာကျွန်တော်တို့တွေ့ရတယ်။သစ်သက်အခန်းကြီး1အငယ်16မှာလည်းရှင်ဘောလူကပြောပါတယ်။သင်တို့ဟာငါတို့ဝမ်းမြောက်ခြင်း၊ဝါချွားခြင်းရဲ့တရဘူးဖြစ်တယ်။အာမင်။ဟာလေလုယာ။ဒီနေ့ကျွန်တော်တို့အင်းဝင်လေးတရားကိုဟောတဲ့အခါမှာတရဘူးတွေကျွန်တော်တို့ရမှာဖြစ်တယ်။မရှက်မကြောက်ပဲနဲ့ကျမတို့ခေါ်ပြောရမှာဖြစ်တယ်။ငါခေါ်လိုက်ရင်ဒီလူကပြောင်းလဲခြင်းမှာပြောင်းလဲမှာပါ။
tua ngah teh cendera, ngah kuno emah hobau, ngah biola luna tau ne emah hobau, tua lo luji pide, ngah kelime, dungebe, so biro ma, popo guci biro ma, no, ini ni dia gu hobu yang bercalu, nama ni siapa? Hallelujah, mesui wing apa? Kayasi ngah tu yang lo dah gu luji biro ma, pota mata yang aku tu gu pide, Hallelujah. วันนี้เราพักลงมาพี่เด็กแต่ต้องบอกกันว่าสักกับวิจมารว่าเย็นสว่าเราถูกคุณแม่พี่ไปเองไหมฮาเลลูยาแต่จะวิจมารเองวิจมารเองพาเรามาสุดแต่ละมือยังไม่สุดแล้วจะสาวเป็นวิจมารด้วยยังไงแต่มาเองมาคุ้มมาเลยนะคุ้มเบี้ยวเช่นเดียวจะมาจ้าผู้เล่นยังไงบ้างเนาะแต่การเรามาลูลูต้องยังกับที่ตัวยังเนี่ยตัวมีตัวมีเทียบกับวิเมสุดเลยจริงมั้ยตัวยังกับเทียมมาเจ้าต้องเล่นตัวสีแปดตัวเลย แต่เนี่ยอันนี้เจ้าต้องเล่นตัวสีเงินตัวนี้อันนี้มีเทียบกับวิ่งตัวเราเทียบยาวเทียบขาตัวกันทาร์เลเจ้าต้องเลยนะช่วยดูหนิพี่ช่วยดูหนิพี่ตัวเล็กกว่าตัวรู้ตัวดูเลยก็น่าได้ยังไงอ๋อแต่ยังการรู้เนี่ยตีเล็กตรงนี้อ๋อยังเล็กที่กันสามรูบาบูสูบจะมาตีเล็กตรงกันตัวเลยแต่ยังการรู้ตุ้งชันเนี่ยตีเล็กตรงกันแต่ยังการรู้โอ้ตีเล็กตรงกันจะมาต้องยาวตาเป็นตัวเลย รู้ไก่ทาร์เลเจ้าต้องดีฮะยูเทียบกับเราช่วยรู้จังหวะเลยไปดูน้องได้ยังไงติ๊ดติ๊ดนี่ไก่บอกก่อนเลยจะมาดูเลยอารมณ์ไหมอารมณ์แบบย้อนเลยแต่พี่แม่อันนี้มาจะมาจ้าบุญอะไรกันต้องยาวสโลน้องได้ยังไงบ้าจังเลยสิติ๊ดติ๊ดนี่ไก่เนี่ยรู้ว่าจีนูพี่แม่แม่ตีงาพุทธจีรังไก่ นะอ่ะต้องอะไรกันเลยไก่เนี่ยดูว่าเลยที่รู้พี่แม่แม่ตีที่แท้ที่รักมาไก่เนี่ยเนี่ยงามมากเลยนะต้องที่รู้ตัวไก่เนี่ยดูว่าเลยที่รู้พี่แม่แม่ตีที่แท้ที่รักตัวงาไก่งาบ่สมบูรณ์มาต้องยาวสุดลงมาหนังได้ยังไงยินดีอีเวนต์ลีเดียกับเวงฮาร์ดตูดเวงก้าวเกย์เอโนมาสู้แต่ละผู้พิจารณาเอเมนสุดละจังสารพิจมารุตีอ่ะจมารุปฏิรามุตีเอเมน ก็ต้องยอมปฏิโลมันตีเยสุรามชิโร่จมารุปฏิรามุตีอันนี้ดูดวงมโหอเมนไอ้ต้องยาวดวงมโหจมารุกับพญาชิงาพูดยาฮาเลลูยาโลกุปปะดอกอาเดจมารุตีอาแต่เจ้าจมารุเร่ลบผู้เจ็ดฮาเลลูยาฮาเลลูยาจมารุเนรเนอีเวนต์ดีกว่าเราหามีตามาคอสมาติกยังเนอมาเรนลาตินพิซซี่จอยาอมาเรนเราเกาหลีดีกว่ารู้เร่จมารุสิวชาแนลวิ่งเพื่อนเราเน มารู้กูตัวเนี้ยน่ากูพิสิทธิ์มาเก้าเนี้ยมาเก้าเนี้ยสุดทุกมาเลยพิสิทธิ์ทุกกูไม่รู้กูจะมารู้เก้าเจ้าเลยเจ้าหน้าเลยอันนี้จะมาเล่นน้าท้าวิโรมาเว็บพวกภาษาเลยชิวอีเดียกามาเว็บพวกเอจิกูโอเล่พวกต้องสั่งพิสิทธิ์เนี่ยลงนอกบ้านเลยสิโอโอมาเลยเนาะอันนี้จะมาตั้งน้าลูกนักการที่จะเอาหน้าเว็บไปเลยอันนี้จะมาตัวเราโอ้ยสาบไปเลยแต่ว่าเรื่องเดียวเราไม่มีเดียวพอเพียงพอเลยอันนี้ตัวเราเพียงพอเลยตัวเราเพียงพอเราจะมาสิ
来都没，都来起码来都没，都起码来都没。那么那种脾气高呢，是吧？部门里个关心里个，要看人家嘛，那种拉啥呀那个？那种的，不会为了压力的，人家压力，人家那种的压力，拉啥的，你担心是吧？那种不在压力上，那种看你脾气好，没事不找，哎，你嘛会会找呢？两年嘛，对了，干嘛？都表的没压不干了，照样的，都不行。哎，干嘛？怎么？哎，他妈的，我来因为你锻炼什么的，趁钱不要钱，他妈的，光阿没的。哈利路亚！都罗老百姓不讲的，第一批死的个，哦，都哪一个文凭当了嘛？照样的。你这怎么弄的呢？哈利路亚！因为你的压力，他没他的爱的时候，那文凭当没怎么弄的，好嘞，你们，什么我好。因为你的压力怎么弄的呀？哈利路亚！你这怎么弄的钱嘛？啊，那是你的耶稣也高人的家，都也给人钱账户，没对得到路的是吗？都罗人标的了，马路话大运标也没出来生活过，啊，你话怎么还得看人家了？哈利路亚！哈利路亚！加起来就是让我心满满的，啊，叫怎么弄的？因为你的压力大运标也没出来，是吧？不嘞，光阿没心满的，那么冬天里呢，怎么弄？因为你的压力怕早，父亲嘛，他都可以的。耶稣的加拉同罗马，我都可以的。哈利路亚！耶稣的加拉啊，也不加拉的。但是到我们那个怎么呢？不帮助流动的。耶稣的加拉共多的是了钱啊，七三千拉的，七三千拉的看嘛，怎么都不知道够用几多度的，得用多度的他娘的。
มันเตยเตยเนี่ยจมารุนี่อศีลเล่ๆชี้ส่องชี้ตันๆแต่ศีลตาวุฒิเนี่ยเรากว่ายกเตยเจี๊ยสุรกาลจําเนี่ยจิปอมมาชี้หมดอะไรเจี๊ยสุรกาลเป็นนี่ปอมเลยสุรทําไมไม่ติอะคู่เราชี้นี่เป็นนี่ปอมเลยจมารุไม่ติเยชูก็เลยไม่ติทําอีรอตะบาเลยไม่ติงาเป็นนี่เปลี่ยนลายะเมสุรทําไมไม่ติทําอีรอไม่ติทีนี้ทําอีรอไม่ติแล้วเฉยนายจ้ําสามาปิดรอกาลมาลากาลนี่มาไม่รู้ไม่รู้ไม่เมรู้เปียวเว้ยทีนี้ไอ้นี่ญาติน่ะกบาเนี่ยจมารุจิเมสิอะกูจมารุเนี่ยมาดีตันเนี่ยจิโปโปပြောมาหนีล่ะโปโปไม่หนีล่ะพี่สรุปจมารุตีอ่ะขึ้นฮาเลลูยาอะจังเจี๊ยสรุปกาลากะปုံก็เนี่ยเป็นนี่มาปုံเลยตีนชาไม่ตีได้เนี่ยจมารุอัตตากะอเซนเนี่ยชื่อပြီးတော့มาเอวินปริเตียလို့လူတွေကိုကြားစီဖြစ်တယ်ฮาเลลูยาฮาเลลูยาเจี๊ยสรุปกาลาปုံသွားยีကျမတို့လည်းပေါင်းကြိမ်ရောက်ပြီ။ပုံမှာသုံးတဲ့မင်္ဂလာဆောင်ပဲခုနှစ်မြင့်လုပ်မယ်။ကဲတင်ချင်းကိုဟောချင်ပါလေဆိုတော့ကျမတို့ဟောခွင့်မရှိတော့ကျမတို့ပုံမှာစုပေးခွင့်ခုနှစ်မြင့်လုပ်မယ်။အဲ့ဒီချိန်မှာမြင်းချင်းကဘိန်းတန်ကြီးကလာခုနှစ်မြင့်ဖြစ်မယ်။သုံးမြင့်ခွဲရတတ်တာပဲလို့သိရ။သုံးမြင့်ခွဲရပြည့်တယ်ဖြစ်မယ်။အဲ့မှာကဲတင်ချင်းကိုဘလို့နည်းနဲ့ပဲလူတွေကညကြတော့မယ်ဆို။အသေးခံပြီးတော့မှခေါင်းပြတ်ခံပြီးတော့အဖိုးကပေးမှကဲတင်ချင်းကဘာကြောင့်လဲ။ကျေးဇူးတော်မရှိတော့မိမိရဲ့အတက်ကိုရင်းပြတ်မှလည်းမင်းပြတ်ခံမှစာတန်ကိုစာတန်ရဲ့သားရဲ့ရုပ်တုကိုမကိုးကွယ်ဘူးခရစ်တော်ကိုအေးအေးမြင့်တရားကိုယုံကြည်မယ်ဆိုမှစုံတဲ့လူတွေကခေါင်းပြတ်ခံရတယ်ဒါကြောင့်ဒီနေ့အဖိုးကမပေးရသေးပဲနဲ့အေးဝင်ကြီးတရားကိုရတဲ့အချိန်မှာကျမတို့တွေကကြိုးစားပြီးတော့မှလူတွေကိုချားစေလို့ဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့အတင်းကြီးဆောင်ခြင်းပြီးမှအာကျွန်တော်ခဏပြန်စည်းရုံးမယ်ကိုတော့ကျွန်တော်အေးဝင်ကြီးဟောဖို့မယ်လို့ပြောတဲ့ပြတော်ကကျမတို့ခွင့်ပြုမှာမဟုတ်တော့မင်းတို့မပြောနဲ့ငါတိတိရွေးောက်ထားတဲ့တိတိလာလူမျိုးတသိန်းလေးသောင်းလေးထောင်မှာဟောလိမ့်မယ်အာမင်ဘုရားရှင်တိတိတသိန်းနဲ့ထားတဲ့နှစ်ဖို့မှာတသိန်းနဲ့ချင်းခံရတဲ့တိတိလာလူမျိုးတသိန်းလေးသောင်းလေးထောင်ယာကုပ်အမျိုးဖြစ်တယ်တိတိလာအမျိုးယောသက်ရဲ့မိဘပေါင်းမှ၁၂ယောက်ရဲ့မျိုးနွယ်တွေကတမျိုးနွယ်က12,000စီနဲ့၁၂မျိုးတသိန်းလေးသောင်းလေးထောင်မှာသီးတဲ့ရွေးကောက်ချင်းခံရပြီးတော့မှသူတို့ကဝေးတန်ကြီးကလာမှာအင်းဝင်ကြီးတရားကပါမြင်တာဟောတာအသက်ရင်းပြီးတော့မှပဲခရစ်တော်ကိုကယ်တင်ရှင်ကိုခံစားရတယ်ဤတည်လာလူမျိုးတွေကြံခဲ့တဲ့လူတွေကတော့အဲ့အချိန်မှာခရစ်တော်ကိုလက်ခံကြမယ်လို့ကျမ်းစာမှာကျွန်တော်တွေ့ရတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့အင်းဝင်ကြီးတရားကိုကြီးဆောင်ချင်းခံရပြီးတော့မှဟာကျွန်တော်လုံးချင်ပါတယ်ကိုတော့လုပ်ပါလို့ကြီးတိုက်နေလို့လည်းခရစ်တော်ကပြောခိုင်းတယ်ဒီနေ့ကျေးဇူးတော်ကလာမကုန်ဖြစ်ဒီအချိန်မှာကျမတို့တွေအေးဝင်ကြီးတရားကိုဟောရမှာဖြစ်တယ်ဟာလေလုယာဟာလေလုယာကျမတို့လူကာထဲမှာမတွေ့ရတဲ့ဆိုရင်လူကာခန်းကြီး16ငယ်19မှာလာဇရုနဲ့တထင်းကြီးကြောင့်တွေ့ရတယ်တထင်းကြီးကမရေရောက်သွားတယ်လာဇရုကပရာဒိကုပုံရောက်သွားတယ်ဘုရားမရဏရောက်သွားတယ်မရဏနဲ့ပရာဒိကုပုံကဝိညာဉ်တွေကိုခဏခုန်နားစေတဲ့နေရာမရဏနဲ့မရဏနဲ့ပရာဒိတုဘောမှာကြည့်လို့ရမြင်လို့ရတယ်ဒါပေမဲ့ကြောင်းကြီးတစ်ခုတော့ခြားထားတယ်လို့ကျွန်တော်လည်းပြောရတယ်တက်စာအပြင်ပြရတယ်အဲ့မှာအထင်းကြီးကနာဇရုကိုမြင်တဲ့အခါအိုးသူနေတဲ့နေရာကသိပ်ကောင်းတယ်ငါနေရာကတော့မင်းနဲ့ပြည့်နေတယ်ဆိုတဲ့အခါပြီးတော့အာဗရာဟံကိုမြင်တဲ့အခါအိုးအဘအာဗရာဟံကျွန်တော်ရဲ့ညီကိုမောင်မတွေအသက်ရှင်ရရှိတဲ့သူ900မြင်ကြီးပေါ်မှာရှိသေးတယ်စင်မျိုးတွေလည်းရှိသူတို့တွေကိုဤဝင်ကလေးဟောဖို့ရန်အတွက်နာဇရုကိုလုပ်ပေးပါဒီနေ့ငရေရောက်မှအထင်းကြီးကအေးဝင်ကြီးလုပ်ချင်တာသူခံစားတော့မှသူလုပ်ချင်လုပ်လို့ရသေးလားမရတော့အဲ့မှာဘာပြောလဲအာဗရာဟံကပရောဖက်တွေရှိတယ်မောရှေရဲ့ချမ်းရှိတယ်သူတို့တွေရဲ့စကားကိုမယုံရင်တော့သင်ပြီးသားလူကထပြီးသွားဟောရင်လည်းသူတို့ယုံမှာမဟုတ်ပါဘူးမင်းလည်းမသွားနိုင်ဘူးလာစလို့ကိုလည်းမလွတ်နိုင်ဒီကနေ့ကျမတို့တွေအထင်းကြီးဟာငရေကနေပါဒီတော့မှအေးဝင်ကြီးတရားကိုဟောချင်ဆန္ဒပြပြမရနိုင်ဘူးကျမတို့လည်းကြီးဆောင်ခြင်းပြီးကောင်းကင်မှာသုံးတဲ့မင်္ဂလာဆောင်ပွဲမှာကိုတော့ကျွန်တော်ဒီလေလောကပြန်သွားအောင်ပဲအေးဝင်ကြီးတရားကိုဟောချင်တယ်လို့ပြောရင်လည်းပဲခရစ်တော်ကခရစ်မှာဘုရားတော်ဒါကြောင့်ကြီးစုတော်ကာလမှာပုံတော့မယ်ဘယ်နေ့လဲကျွန်တော်တို့မသိဘူးခရစ်တော်ကိုယ်တိုင်မသိဘူးသမီးတော်ကသွားဆိုရင်ခရစ်တော်ကလာကြီးဆောင်မှာဒါကြောင့်သူအဲ့ဒီနေ့ရဲ့ဟာမသိတော့အချိန်တိုင်းဖြစ်တဲ့အတွက်ကျမတို့က
ဖြစ်တော်မူစောင့်မျှော်နေတဲ့ယဉ်ကျေးနေတဲ့ဘုံဘဝနဲ့ပြည့်ဝနေတဲ့နေရာမှာဂျမားတို့ရှိတဲ့နေရာရောက်တဲ့နေရာမှာဟာလေလုယာသေစာဖို့ဖြစ်ပါတယ်အာမင်ဟာလေလုယာအခုနေ့ရက်ကာလတွေကိုဂျမားတို့ကြည့်တဲ့အခါမှာဂျမားတို့မှာတစ်ပြက်နေတဲ့နေရာတွေဂျမားတို့အင်တာနက်ကနေရောလကောက်နိုင်ငံတကာတည်င်းတွေကိုဂျမားတို့ ဟာလေလုယာနေနေနေတဲ့လူကိုလည်းဘုရားရှင်တိုးဆော်တယ်ငါအလုပ်ကိုမလုပ်ဘူးနင်တို့လမ်းမလေးတယ်လောက်ကြပါကျမတို့ကိုစုပေးခြင်းလို့လို့ဘုရားရှင်ကခိုင်းနေတယ်လောက်ခိုင်းနေတယ်တိုးဆော်နေတယ်ဟာလေလုယာကျမတို့တွေစူးစမ်းပြောမှာလုပ်ဖို့ဖြစ်ပါတယ်ထေရှာယခန်းကြီး6:10မှာအရေးထားတဲ့စုံဘုံပါတဲ့စုကကောင်းကင်ဘုံမှာဆွေးနွေးနေငါတို့ပြတ်ဘူးသွားမယ် ငါတို့ပြောရမယ့်စကားကဘုသူညာပြောမလဲလို့သူတို့သုံးပါတိုင်ပင်ဆွေးနွေးတာဟေရှာယကကြားတဲ့အခါကျွန်တော်ကိုခိုင်းပါဘူးတော့ကျွန်တော်ရှိပါတယ်လို့ပြောတာဖြစ်တယ်ဒီနေ့ကျမတို့လည်းဖွတ်တော်မိတော်မူခဲ့တယ်စံစာအဖြစ်ကျမတို့သိရတယ်တခင်ကကျမတို့ကိုခိုင်းတယ်အာမင်ဘုရားကျွန်တော်ဒီမှာရှိပါတယ်ကျွန်တော်ကိုသုံးပါကျွန်တော်ကိုခိုင်းပါကျွန်တော်ကိုအသုံးပြုပါလို့ကျမတို့ဆက်ကပ်မယ်ဆိုရင်ဖခင်ရ
်ရရှင်နာမတော်ကိုချီးမွမ်းပါတယ်တခါလေးဓမ္မတော်ထင်တယ်ငါဝင်ငါတာများမဖြစ်နိုင်ပါဘူးဒီလူကတော့နှလုံးသားသိခိုင်တယ်ပြောင်းလဲမှာမဟုတ်ဘူးလို့ဓမ္မတော်ကအဲ့လိုမျိုးခိုင်တယ်ဒီလူကသိချမ်းသာတယ်ပညာတတ်တယ်ငါဘာမှမဟုတ်ဘူးနော်ကိုယ့်ရဲ့တထေးတွေနော်စသည်ဖြင့်ကိုယ့်ရဲ့ပေါင်းဆောင်တွေနော်ကိုယ့်ရဲ့အထက်လူကြီးတွေကိုကျမတို့ကပြောရဲဘူးတိတ်နေပြီးတော့မှနော်ငါကသူ့လက်အောက်ကလူပဲဆိုပြီးတော့မှကျမတို့ထားသက်တယ်မဟုတ်ပါဘူးသင်ဝင်ကမှပြောင်းလဲမဲ့လူဖျားရှင်တည်သက်မှတ်ထားတယ်ဟာလေလုယာဟာလေလုယာသင်ဝင်ကမှပြောင်းလဲမဲ့လူဖျားရှင်တည်သက်မှတ်ထားတာရှိရတယ်ကျမအဲ့ဒါကိုပမာတွေ့တယ်ဆိုရင်လက်ဝင်ကလေးသွားတော့မှမန္တလေးမှာကျမအိမ်ဝင်ကလေးဝင်မှားတဲ့ခါမှာဝင်မှားပြီးသွားတော့အဲ့ဒီမိသားစုကတော်တော်လက်ခံတော်လည်းကျမကိုဘာပြောလဲဆိုဆင်မားတဲ့ကျမတို့မိသားစုကဒီကဲတင်ချင်းတင်းကောင်းလို့ဝေစာနေတဲ့လက်အချင်းချင်းဖတ်တယ်တဲ့လာလာပေးတယ်ပေါ့နော်ကျမတို့ဖတ်ရတယ်ပြီးတော့ကျမတို့အိမ်မှာလာပြောတယ်အချင်းချင်းဆရာလေးဆရာမလေးညာကြည့်တာပြောတယ်ဒါပေမဲ့ဘိုးမပေါက်ဘူးတဲ့အခုဆရာမပြောတဲ့အခါဘိုးပေါက်တယ်ဆိုပြီးတော့မှပွတ်တော်ကိုချက်ချင်းတတ်ခံတာဖြစ်တယ်ဟာလေလုယာအဲ့ကမှကျမကိုချက်ချင်းဖျားဆင်မှာပြောတယ်ဒီလူတွေကတင့်ကိုစောင့်နေတာဖြစ်တယ်တဲ့ဒီမဲ့ဟာလေလုယာအကမကျမယဟောဝန်တာလေကိုရောယေရှုတင်နေအာမင်အဲ့တော့သင်ဝင်ငါမှာပြောင်းလဲမဲ့လူရှိတာဖြစ်တယ်ကိုဘကနေပြီးတော့မှမဖြစ်နိုင်ဘူးလို့မတွေးပဲနဲ့ဟောဒီလူဟာငါဝင်ငါမှာပြောင်းလဲမှာဖြစ်တယ်ငါတော်ဝင်ဖြစ်တယ်ငါပြောရမယ်ဆိုပြီးတော့မှကျွန်တော်တို့ပြောရမှာဖြစ်တယ်ဟာလေလုယာနောက်ပြီးတော့မှကျွန်တော်တို့မလေးရှားနေပြီးတော့မှပေါ့နော်ပြန်လာတဲ့အခါမှာကျွန်မအီမီလီတရားကိုဘယ်လိုတွေဝင်ခလဲဆိုရင်ကိုချင်ပါလေပေါ့နော်ကျမတို့အတင်းတော်ကနေတက်မှတ်ပေးတယ်နည်းနည်းရှိတယ်ကျမဆိုရွှေပြည်သားတင်းကြီးကိုအပတ်တိုင်းဘုံတပူစနေကျမတို့ဒီဝင်ပြီးသွားတယ်ပေါ်လွက်သွားတယ်အဲ့မှာကျမတို့ဝင်ခပြီးတော့ကျမကိုဘုရားသခင်ကဝင်ခစေတဲ့သူတွေတက္ကစီစီးရတာကကျမဝင်ခတယ်အမြဲတမ်းတော့အမြဲတမ်းလားဆိုတော့မဟုတ်ဘူးဝင်ခတယ်တခါလေကျမတက္ကစီစီးတော့တက္ကစီဆရာတွေကကျမအစပြုလာတယ်အမခရိယမှတ်လားလို့ပြောတယ်ဆိုတော့လည်းကြောက်လာရှိမှာပေါ့နော်အဲ့လိုမျိုးတွေဝင်ခတယ်ပြီးတော့ကျမ online ကနေပြီးတော့မှကျမနဲ့ friends ဖြစ်တဲ့လူတွေယုံကြည်သူလားမယုံကြည်သူလားဆိုတာနာမည်နဲ့လည်းသိရတယ်เนาะအဲ့ကမှကျမ online ကနေပြီးတော့မှစာနဲ့ညီမလိုရေးတယ်ပြီးအင်္ဂလိပ်လိုရေးတယ်အဲတက်တည်တည်နဲ့အင်္ဂလိပ်လိုရလားဆိုတော့မကျွမ်းပါဘူးဒါပေမဲ့ကျမတက်တလောက်เนาะတက်တလောက်မတက်တော့ဒိမ့်လေကျမခရစ်တော်ရဲ့ကယ်တင်ခြင်းကြောင့် online ရတယ်ကျမနဲ့တကယ်ချင်းဖြစ်တဲ့နိုင်ငံခြားသားတွေရှိတယ်ကျမရေးတယ်အာမင်တချို့ကလည်းကျမကိုစာပြန်တယ်တချို့ကမပြန်ဘူးကိစ္စမရှိဘူးပြောဖို့ကျမတို့တောင်းနေဖြစ်တယ်ဟာလေလုယာတချို့တော့ဒီပြည်ပင်းကကလူငယ်လေးတွေတချို့လည်းကျမနဲ့ friends ဖြစ်တဲ့ကောင်မှာအာတို့ကလည်းစာရင်းရေးပွားလေးရေးနေကျမအလကားမထားဘူးတို့တွေကိုအိမ်ဝင်ပြီးတရားကိုရေးလိုက်ပေါက်လိုက်တချို့ကလည်းစာပြန်တယ်တချို့ကကြောင့်ကျမအဲ့လိုရေးတဲ့ကောင်မှာကျမကိုပေါ်တော့ဘူးအဲ့လိုလည်းရှိတယ်ကိစ္စမရှိဘူးကျမတို့ပြောလို့ရတာပြန်ဖြစ်တယ်ဟာလေလုယာဟာလေလုယာကျမတို့လေးရှာနေပြန်လာတော့မှလည်းကျမ Jasmine လို့ရှိတယ်။သူလည်းခဏခဏကျမကိုအားလာမျိုးပြောရှိတယ်။ကျမအဲကောင်းတတ်မှထိုင်နေပြီနော်။ဒါနဲ့ကျမတို့ဒီမှာမှလည်းခဏမှထိုင်ကြတယ်။ကျမတို့ကိုပို့ပေးတဲ့တရုတ်၊တ
ไปยกขึ้นเดี๋ยวนะไอ้กระชากางมาเดี๋ยวเลเซ่กูมันจะโซ่ชิมารู้ยังมาพิจารณาหลับอ่าเนี่ยชิมาใส่เท่ามันพี่มีพี่พ่อเจนเนี่ยเราต้องเอาพามาเลเซียยกขึ้นเดี๋ยวทุกคนชิมาเลยเนี่ยนะว่าอีวิ่งลีวิ่งเอาพวกพยากรณ์ตามวิ่งไปนะตามวิ่งขึ้นเดี๋ยวเอาห้อยมาเลยชิมาเลยตีอุสกามาตลอดอ่าเนี่ยยังไงเดี๋ยวเบี้ยวไปหมดอ่าเนี่ยทุกที่เราย่าละเราพิจารณาเลยอ่าเนี่ยชิมาละทุกอิงเลยลูกที่มีดีงามขอไปฮาเลลูยาฮาเลจะว่าสิ่งที่เราเรียนฮาเลเห็นไหมเลยงานอิงเลยลูกอิงเลยลูกขอไหมไม่ใช่แน่นอนเพราะว่าจะมีเรื่องกับใครฮาเลเพราะจะมาเราขอไปตัวลูกชิ้นเลยโอ้ลูกอ่ะยุ่งที่มาสมุดเห็นไหมไม่ใช่แน่นอนงานเราเซ็นเรื่องนี้สุดท้ายงานกูอิงเลยลูกอิงเลยลูกขอไหมแต่ว่าจริงจริงที่มีดีงามขอเราจะฮาเลลูยาฮาเลอันนี้ดูว่าจะมาเราสร้างเราสร้างเต็มที่เลยฮาลาบาร์เลสเจ้าว่าเลยวิ่งเลยไอ้ซาซังไปเนี่ยจนเนาะเนี่ยดีซาซังไปผัดเนี่ยอ่ะล่ะเนี่ยตัวตัวแล้วตัวซาซังมาผัดได้ผัดมีได้อย่างเนี่ยจม้ากูเปียวๆเนี่ยจม้าเนี่ยติชุน้ําเนี่ยติชุน้ําเลยอ๋อๆ yes yes ก่อนเลยเอออ่ะล่ะเนี่ยพี่ว่าเลยแล้วจม้ายังวางตาตัวแล้วจม้าเดี๋ยวจะเข้าใจไปอ่ะฮาเลลูยาถ้าจม้ายังวางตาอ๋อกูเนาะจม้าตาวินจีอาเมนฮาเลลูยาจม้าตาวินจีจม้าเยซูอยู่ขอไล่ตาขึ้นเลยฮาเลลูยาตัวอิงเลยโหลด้วยจองไม่ရှိหูပြရမှာပြောနေကြမဟုတ်ဘူးကိုလည်းကြောင်းတက်ခဲ့တဲ့လူဆိုတော့အင်္ဂလိပ်စာကိုရတာပါဒါပေမဲ့အတွေ့အကြုံမရှိဘူးအလေးအကျင့်မရှိတဲ့ကောင်ကမပြောရဘူးဟောကျွန်မအင်္ဂလိပ်လိုသိပြောချင်တယ်သိပြောတတ်ချင်ညာဟောချင်ကောင်းနေတဲ့ချောင်းတိုင်းဒီမှာလာတယ်မင်းဦးကြည့်သူရေနော်ဒီဟောက်ကတဲ့ကုတ်ကောင်ကတက်လာကြတယ်ကျွန်မတို့ကအင်္ဂလိပ်ရာဟောချင်တာသိမဲ့တော့မပြောတတ်တော့ညာကောင်နဲ့ကိုလေးဟောဘလို့ကြောင်းလဲမကျေတတ်ဘူးကွာဟောတာဘလို့ဖြစ်ဟုတ်တယ်ငါဟောစရာဒီမှာလို့ဟောဖို့အများရှိပါတယ်လို့ဟုတ်တယ်လည်းပဲခမကြီးရောက်ဖြစ်တယ်အာမင်အားကြောင့်ကျွန်တော်တို့ရေဝင်ဒီတရားကိုကားပေါ်မှာလည်းဟောလို့ရတယ်ဟာလေလုယာလမ်းပေါ်မှာဟောလို့ရတယ်ကျွန်တော်တို့ရေဝင်ဒီတရားကိုတစ်ပြေးဟောနေတာဟောတာအာမင်ပြီးတော့လူကြီးတွေကနားမထောင်ခြင်းလို့ဆိုကလေးတွေကိုစူပြီးတော့မှမုတ်ပေးပြီးတော့မှကလေးတွေကိုဟောတယ်အာမင်ရေဝင်ဒီတရားကိုကျွန်တော်တို့အစဉ်ပြေးသလိုကျွန်တော်တို့ဟောချလိုက်တာဖြစ်တယ်ဟာလေလုယာအတိတ်ကကရေဝင်ဒီတရားကိုကြားဖို့ကြားမှယုံကြည်မှဖြစ်တဲ့ကြားစီခွင့်ရအတွက်ကျမတို့ကအသုံးတော်ခံဖို့နှုတ်ကိုဖွင့်ရဝေမဟောပြောဖို့ဖြစ်တယ်ဟာလေလုယာကျမကလေးမျိုးဝေါ်လာဆောင်မှာနေနေသွားတော့ကလေးမျိုးရောက်တယ်ကျမဆရာခန့်ပြည့်ပြည့်မှာကျမတို့သဲဆရာကတို့အမအရိယာဆိုင်ကယ်နဲ့ကျမတို့ဖွင့်လို့ဒါဆရာပါစာမျိုးသမီးဆရာမတို့ဘီလို့တို့တွေကျမတို့ဆိုင်ကယ်နဲ့ပို့ပေးတယ်ဒါနဲ့သူ့အမေကဝေါ်လာဆောင်မှာအဲ့ဒီမှာနေတယ်အဲကျမတို့အဲ့ဒီဝေါ်လာဆောင်ရအောင်နဲ့အေးသွားရအောင်ကျမတို့တို့သွားတယ်ပါရမမယာဘောရာမှုကနေပြီးတော့ဒီကလေးတွေကိုဆင်မတို့အဖွဲ့ရတိဝိကလေးအဖွဲ့ဆိုတော့ဝင်မပေးပါတဲ့အဲ့မှာမယုံကြည်သူเนาะအဲတခြားလူမျိုးတွေရှိတယ်လို့ချင်းတယ်เนาะဟာခါတွေဖလမ်းတွေတိတိမြေမဆောက်တခြားသောအလဝတွေမဆောက်ပါเนาะချင်းတယ်အများကြီးရှိတယ်တဲ့ကလေးတွေကိုတိဝိကတိယဟောပေးပါဆိုတော့ကလေးတွေကိုစုထားပြီးကျမတို့ကျမတို့စိတ်ကူတော့တက်ပြီးတော့ပါเนาะတိဝိကလေးဟောရမယ်လို့လည်းမသိဘူးကျမတို့ကစတောင်းတောင်းစတောင်းခံသွားပြီးစုတောင်းလို့သွားတာအဲ့စတောင်းတောင်းအားနဲ့အပြတ်မှာအဲ့လိုတစ်ချက်ဝင်ဖြစ်သွားတယ်။ကျောင်းလည်းဘောင်းပြီးဘောင်းပြီးတို့လေးပဲပေါ့နော်။ဘောင်းဆိုင်ကွာစီရတယ်ပေါ့။ဘောင်းပြီးတို့နဲ့အင်ဂျီအင်ဂျီလေးနဲ့လက်ရှိလေးနဲ့ပေါ့နော်။ဘလိုလေးနဲ့ကျောင်းတော့သွားတာ။စိတ်ပေါ်ကနေပြီးတော့မှအဲ့ဒီလူငယ်လေးအယောက်30လောက်ရှိတယ်။အဲ့ဒီလူငယ်လူကစုပေးလေ။ဒါနဲ့ကျောင်းတို့ကချင်းချင်းဒီလူလေးတရားကိုဝင်ခါတယ်။အဲ့မှာတချို့လည်းပမာလို့မရတဲ့လူရှိတယ်ဆိုတော့ချင်းတို့တဝက်ပမာလို့တဝက်ပေါ့။အမျိုးစီ။ဒါမျိုးအင်ဝင်ဒီဝင်ခါတယ်။ဟာလေလုယာ။အဲ့လိုဝင်ခါတဲ့အခါမှာဒီတော့ကလေးတွေကထောက်လာနှုတ်ဆက်ကြတယ်။တချို့ဆိုမြေကြီးမြေကြီးချပြီးတော့မှနှုတ်ဆက်တယ်။လက်တက်တော့ဒီမြေကြီးချနေတော့။ဆရာမယေရှုတင်တယ်။ဟာလေလုယာ။ခုကလေးကြီးဟာဘီးဟာလေလုယာ။ဒီမှာအရင်ဝမ်းသာတယ်။တချို့တွေကအေးဒီတရားကိုမကြောက်ဘူးတဲ့။အခုမှကြားတော့ကြောကြောကြားမှုတယ်ဆန်ဒေးစကူကနေကြီးလာတာဒါပေမဲ့အခုမှတဘောပေါက်ပဲဆိုပြီးတော့မှဖြစ်တော်မူလက်ခံကြမယ်ဟာလေလုယာမပြန်ဟောင်းဝါအချိန်မဲ့ဘုရားရှင်ကလိုအဲ့လိုပို့ပေးတယ်အာမင်အဲ့မှာအင်းမြင့်တရားကိုဝင်ငှားရတဲ့ဘုရားရှင်ပေးရဖြစ်တယ်မန္တလေးရနေပြီးကျွန်တော်တို့ခန်းတော်အသွားတန်းပေါ်မှာကျွန်တော်ဆင်မကြောင်းလေးကတရားဟောင်းနဲ့ပြောမှုပါကျမစဉ်းစားတယ်အင်းမင်းဒီပြားတော့အင်းမင်းပြီးတော့ဟောပါတယ်ဒါပေမဲ့ကျမတို့သွားတဲ့လမ်းစရိတ်နဲ့ကျမတို့ပင်ပန်းနေပင်ပန်းတာနဲ့ဟောရတာနဲ့အိတ်မကိုက်ဘူးလို့ကျမခံစားတယ်။ဒါနဲ့ကျမပြားရှင်ကပြောတယ်ကျမပေါ့နော်။ဒါပေမဲ့ကျမတို့ကန့်တော့သွားဖို့ကားပေါ်တော့ရာတဲ့နေပူတဲ့ချိန်ဖြစ်တယ်။ကားလည်းပူတဲ့ခါကျတော့နေရာချမ်းပူတယ်ကားထဲမှာဖြစ်နေတယ်။ကျမတို့ကအားမရက်တဲ့နေတဲ့သူများတို့ကမပြောမိဘူး။ဟ
ไอ้จมารุกาบมาทาเย็นเนี่ยจมารุใส่เนี่ยกูรอมันตะเลมาเนาะจมารุเปลืองแค่เลยห้องแค่เลยแต่ว่าอ้าวเนี่ยมันแต่กูรู้จมารุเปลี่ยนบ้านน่ะเนี่ยหวยกองน่ะเนี่ยไอ้รูปอยู่ก่อนเนาะจมารุจมารุมาเลมาจ้าเราชี้ๆเนี่ยตั้วล่ะได้ไม่ชินกาเซนลงมาเลยตั้วเปลี่ยนกาเซนลงมาเลยตั้วยังไม่เนี่ยกูสะพานกูตั้วเลยนี่จมารุฤทธิ์เปลี่ยนมาจ้ะสรุปไอ้มาจมารุกาบ่าวคันซ้าได้สุดนี่กูรอมันแต่กูรู้จมารุคันซ้าได้ มาแต่งหูบอกพี่อาชิโมจะมาไม่ได้ไอ้ลูกไม่ได้ทำอ่ะโยนได้ทำอ่ะพี่อาชิงาโยนได้แต่งได้เลยฮาเลลูยาไม่แต่งหูหรอกก็โยนได้แต่งได้เลยรู้ที่ยามีอุ้งยิงแกเป็นชี้ฮาเลยสิเสร็จจากเราคู่ตรงตรงจะมาทำการบูชีเลยฮาเลลูยาอันนี้ยาวที่ยามีจะมาบุเวียนพี่โยนได้ไอ้กรรมตัวโอ้ร้อนสอรี่บาร์หรือเปล่าจะมามาต่อไปเลยจะมาอุ้งขึ้นหรือเปล่าโอ้ร้อนต้องอยู่บ้านแต่งมาเลยฮาเลลูยาแกมีรู้ป่ะไอ้บ้ากาบอกมาสักกี่ยาม
ို့သွေးပါမယ်လူတရားအဝိညာဉ်တရားကိုကြားပြီးဆိုတန်တာဖြစ်တယ်ဟာလေလုယမပြောင်းလဲတင်းအောင်တန်တာဖြစ်တယ်လို့အာမင်သူတို့အချိန်တန်တဲ့ခါပြောင်းလဲလာမှာဖြစ်တယ်ဒါကြောင့်ကျွန်မဆုတောင်းတဲ့ခါမှာပါဆုတောင်းလဲဆိုကိုတော့ကျွန်မတို့ကျွန်မဘယ်မဟုတ်ဘူးယုံကြည်သူတွေမိမိတတ်နိုင်တဲ့ဘက်ကနေအဝိညာဉ်တရားကိုနေရာနဲ့မှာဟောကြတချို့ဘုရားကိုယုံကြည်ပြီးတချို့မယုံကြည်သေးဘူးကိုတော့အဲ့ဒီမယုံကြည်သေးတဲ့သူတွေကြားတော့ကြားပြီးပြီသူတို့တွေယုံကြည်လာဖို့ရန်အတွက်ကိုတော့သူတို့ကိုလို့ဆောင်ပါသူတို့ကိုပြောင်းလဲစေပါသူတို့ရဲ့ခိုင်မာတဲ့လေပြင်းတွေကိုကိုတော်ကဖျောင်းလို့ပြောပေးပါသူတို့ရဲ့ကြောက်တုံးလို့မာတဲ့နှလုံးသားအသားနှလုံးသားပြင်ပြပေးပါကိုတော်ကိုနှလုံးသားတကာဖွင့်တဲ့ကန်ဒီရှင်ပြည့်လက်ခံဖို့ကိုတော်မဆပါကျွန်မဆုတောင်းတဲ့ခါမှာများလဲဆုတောင်းပါဟာလေလုယတောင်းဆုံးသောဝိညာဉ်တော်ဆုတောင်းတဲ့ခါတိုင်းမှာဆုတောင်းတယ်အမေမိတရားကိုမကြားတဲ့အတွက်ဒီချားဖို့လိုအပ်တယ်လို့ကြားပြီးသားသူတွေခွတ်တော်ကိုရလာဖို့လည်းကျွန်တော်တို့ဆုတောင်းလို့ရဖြစ်တယ်ဟာလေလုယဒါကြောင့်အမေမိတရားကိုကျမတို့ဟောဖို့ရန်အတွက်တရားရှင်မအလိုတော်ရှိတာဖြစ်တယ်။ကျမတို့ရဲ့အင်းသားချင်းတွေ၊ငယ်ချင်းတွေ၊လူပေါ်ကံပတ်တွေကျမတို့ဟောရမှာဖြစ်တယ်။ဟာလေလုယ။ကျမတို့ဒီမှာခဏခဏပြတ်တဲ့ပြန်ဆက်ဖို့ရှိတယ်။ဘာလို့မကိုပြောတာလဲ။ဒီမှာရှိတဲ့မိဘကြီးကိုမမတွေအားလုံးတော်များများနဲ့သိပြီးသားဖြစ်မှာပါ။เนาะအဲ့ဒီပြန်ဆက်ကလေးရဲ့အကြောင်းပေါ့နော်။ငယ်ချင်းတယောက်အားချစ်တယ်။ငယ်ငယ်လေးရဲ့အကြောင်းတွေပဲတွဲလာခဲ့တယ်။သူတို့တယောက်ကြီးတဲ့ခါမှာပညာသင်တဲ့လူနဲ့ဗာနဲ့အဲ့လိုသွားပြီးတော့မှနောက်ပြန်ဆုံတဲ့ခါမှာသူတို့တယောက်ကရှင်းအောင်တော့ဖြစ်နေပြောပြီးတော့မှတယောက်ကမင်္ဂလာဆောင်ဖို့ပြင်ဆင်နေတယ်။တယောက်ကနေငယ်ချောင်းမှာနှစ်ခုဆက်ပြီးတော့ပညာယူဖို့ရတဲ့သူတို့တွေကိုယ့်ရဲ့ဒီပွားရုံနဲ့ကိုပြင်ဆင်နေကြတယ်။ဒါနဲ့သူတို့တယောက်အတူတူခရီးသွားရင်းနဲ့ကားမောက်ပြီးတော့မှတည်သွားတယ်။တည်သွားတဲ့ခါမှာတယောက်ကတော့အဝိသမန်ကလာခေါ်တယ်။တယောက်ကတော့စာတန်ကလာခေါ်တဲ့ခါငါကနေမလိုက်ဘူးအနေနဲ့ပဲလက်ချင်တယ်ဒီသွားတဲ့နေရာကိုလာမယ်လို့ပြောတဲ့အခါမှာသူတကယ်ချင်းကတကယ်ချင်းငါရောက်တဲ့နေရာကိုနေမရောက်နိုင်ဘူး။ဘာဖြစ်လို့လဲ။ငါရောက်တဲ့နေရာကငါလိုမျိုးသခင်ယေရှုကိုကယ်တင်ခြင်းဖြင့်လက်ခံယုံကြည်တဲ့ဖခင်သားကြီးတွေပဲရောက်နိုင်တာ။နေငါမှသခင်ယေရှုကိုမယုံကြည်တာပဲရောက်မလဲလို့ပြောတဲ့အခါမှာမရောက်နိုင်ဘူးလို့ပြောတဲ့အခါမှာအဲ့တကယ်ချင်းကသခင်ယေရှုကိုယုံကြည်မှကောင်းတဲ့နေရာကိုရောက်မယ်ဆိုတာဘာလို့ငါကမပြောတာလဲ။ဒီဘာလို့ငါ့ကိုမပြောတာလဲဆိုပြီးတော့မှဒါနဲ့တကယ်ချင်းညမှာခေါရပြန်ပြန်သွားတယ်ဆိုတော့ကျမတို့ပြန်ဆက်ပြီးဘာလို့ငါ့ကိုမပြောတာလဲဆိုရင်ပြန်ဆက်ပြီးကျမတို့အချင်းချင်းပြကြတယ်ဒီနေ့ကျမတို့နဲ့တကယ်ချင်းတွေလို့ပေါ်ကန်ပတ်တယ်ကျမတို့အင်းမြင့်ကြီးတရားကိုခေါ်ရအောင်ဖြစ်တယ်ဟာလေလုယာဒီမဲ့မပြောဘူးဆိုရင်သူတို့ငရဲရောက်သွားတယ်ကျမတို့ထောင်တော့ခွဲခွာသွားတယ်ကျမတို့မပြောလို့ကျမတို့တာဝန်မကျေလို့သူတို့ငရဲသွားရတယ်ကျမကလည်းချင်းရတဲ့အချိန်ကနေစတယ်ကျမစိတ်ထဲမှာမရှိလဲဆိုတော့လူတွေကအိမ်ကလျားဝင်မှချင်းတယ်အဲ့ကမှကျမကလည်းငယ်သေးတယ်ကလေးဆိုတော့နော်ငယ်သေးတဲ့မှာအရှမ်းဆန္ဒရှိတော့ကျမမဆုံးဖြတ်လဲဆိုတော့ငါဘော့စကယ်ဆောင်းနေဆိုဆိုပြီးတော့ကျမအိမ်မှာအချင်းဆိုကျမတို့အိမ်ကလည်းအိမ်ကကျမတို့အိမ်မှာခြံပြားပေးနေစက်ချန်နေဆိုတော့ကတ်နေတဲ့အိမ်ကအဲ့တော့ကျမအချင်းဆိုဘော့စကယ်ဆောင်းနေကျမရသမျှဟန်စင်းတဲ့မြေသားရှင်တို့တင်ချင်းမှကိုအောင်မြင်သောအရှင်တို့ကျမဆိုလေအဲ့အဲ့ချိန်မှာခရစ်တော်ကြောင်းနေပါတယ်ယေရှုကိုယုံကြည်ကောင်းမြတ်ရမယ်ဆိုတာပေါ့နော်အဲ့ဒါကြီးပါတော့ကျမအဲ့ gospel ဆောင်ကျမရလဲရတယ်ကျမဆိုရဲစကလေးလဲဆိုရဲကျမအဝိရှောရင်းနဲ့လဲဆိုရဲတမင်းချင်းနဲ့လဲဆိုရဲကျမအဲ့လိုဆိုရဲချဲကြီးဆိုရဲကျမဘာခံယူလဲဆိုကျမမဝင်ခားလဲရပါမယ်ကျမအတန်ကိုချားတဲ့ဒီတစ်ချင်းကိုချားတဲ့သူတွေက
因为你的腰我加了一路这么用劲，哈利路亚！哎，你太用劲了，怎么输的？你在干嘛？怎么等个钱都要先把你赚死？怎么连阿的连阿的找路的？哎，等个钱我怎么因为疑惑的？你怎么都不加找苦了？他我要过生日，过生日呢？怎么苦了的？你还找我苦了的？都我怎么因为你的腰不好的？你怎么这钱啊？我怎么白没钱弄？但我不管不得。今年多钱了？怎么的钱数表你我哪哪一样都没找？哎，你干嘛？怎么的年轻人？现在你老毛都不懂呀？哈利路亚！怎么的伢人你干的对了？你现在你嘛不懂呀？老毛用钱嘛？那你怎么的用相机是嘛？没看见你钱看没？怎么的电脑嘛？电脑？怎么样用？哈利路亚！哦，怎么的年轻人呀？我刚给你老婆破了，你就怎么样用？你看怎么那个多大的钱嘛没？怎么弄？这些人在干嘛？为的嘛？谁呀？你干这的？谁呀？你干这的干嘛？怎么从眼睛里过来的呀？哎，天嘛，怎么刚在接送我？怎么？啊，家里的嘛，谁来好意思？怎么都弄那些在接送我嘛？啊，那怎么那两个路嘛？哎，那路不走，那怎么我要请假？都来接怎么我有病了，好了？他不要怎么的，不要那个国家，那个怎么不落啥子？那怎么我？现在有的嘞，比培养他妈的这个我们乱看看。哎，这乱干嘞就现在嘞，这么个就现在不得了，这都是压力啥的没了，还落寞。这么个还落寞在里头了。但嘞，不是压力了，这都这么搞的嘛，培养个马太培养是。第六轮嘞，宝宝，第六轮嘞，这么个脑力变对吧？这么加油嘞，这么个减肥，这么的乖乖。这么昂贵的都加油嘞，这么的乖乖，你知道？我那边伢子给买来的地库里过了，我因为你的伢子吃些阿片，我到外面来挨着，怎么看啥来看嘛？怎么走路里路走三叶，喏三叶怎么路？你看这个三叶，路走的他妈不好用，真难走喏，真难听的嘛，咱们怎么个？三百块路走也偏少不了嘛，走路里路肯定嘛跑不了嘛，怎么马路人少的？怎么公交看不了嘛？走路里路怎么追的？哎，你有马路阿家少不了嘛？怎么走路里路追的？喏。哎，我怎么样？怎么能拿看？有怎么个子路？有没有你这样好嘞？哈利路亚！怎么个等我来接你到手了？买么路？哎，赶紧嘛！怎么为嘛来干嘛？啊，老太奶路嘞！哪老家嘞？哈利路亚！怎么好钱拿过来要了嘛？那边没，你给那个家里老娘进去。哈利路亚！哎，那怎么你太路？那你怎么是跟一样嘛家嘞？你懂你这样嘛？是跟一样嘛家了？连你怎么？怎么连他？那个多，那个那个多嘛？有没有你赶紧嘛为嘛来？哈利路亚！哈利路亚！这个嘞，这马上跟伊阿家到了，这路阿不多嘞，看家了，怪倒霉的，啊！是咯，这个嘞不要信啊，这马嘞得了不？啊，都不明，这马打紧了呀，哪里个这马都话抓上去的？哈利路亚！都伢子都打你伢子都不明，这马子都打个黑皮皮，你们这马又话抓上去的？哈利路亚！你那这马现在你把这个毛骂的，要看人不要想伢子嘛，那臭老土的，不露这样的为了娘娘信心嘛？阿拉怎么罗因为你这样好罗呀？哈利路亚，好呀，漂亮，阿门。怎么罗好嘛，漂嘛，养来买土的，家里的电视没了，阿门。哈利路亚，我现在我因为你这样好罗开，好开的，我阿爹罗的家是漂亮的，我伢子为他开皮所不见得话嘞，阿门。那臭罗的个，我现在我罗开哪里个表皮见得，什么样皮了嘛？哪里来见得皮了嘛？罗罗太的，我到底见得罗罗？我好吧，我今天因为你的呀个，怎么路阿达新年嘞，干了半路，哈利路亚，快到七三七么那天天，怎么路嘛飘过去吧嘞，阿妹，怎么路变米路太阳，哈利路亚，变米路嘛，怎么路因为你的呀个阿达新年啊，明明阿达大红色个家呀，阿路阿妹，你嘛怎么路每天几日属于，怎么嘛，然后平时背嘞、围巾嘞、束裤、束裤，怎么嘛，咱老公那背那咱那里嘛，因为你的呀个，怎么色个家，阿妹。如果嘞，那爸妈的钱啊，他那的钱啊，他说因为你多挣，他说因为你年年年过来的 ，Christmas 时候他说来送你个，因为你老的，然后他说的，他说生意现在做不了嘛，他说的老差，然后他冲你钱嘞，对吧？喏，在接受，喏，如果俺路，喏，别个嘛不开单嘞，不开路，啥子片，喏，把一万公款公司不扣路，喏，他说人家比咱们冲来嘛，他奶奶要一万四嘛嘛，因为你的呀个，他说的，俺在接差片没。做啥不了嘛？怎么弄年年无奈比较？然后你嘛，你进包一路，喏，你进包一路，现在怎么年年嘛？伢子来不嘞？喏，
Terus buat dia orang ni kainlah, lazat bilah, mau apa? Terus yang semua ni buat cerita ni lontar ni. Ani nak kain bilah mah, sangat bilah mah terus faham macam. Hallelujah. Sangat bilah ni ya, amen. Yang asyik nak cuma ni, lontar itu suan hari, kong hari, tapi kita tak boleh bilah pun. Hallelujah. Cuma ni wah tunggu kan, buat sangat buat cerita ni. Aja cuma ni, ini dia dia buat hoya, yoya. Cuma ni buat sahur dia tu dia nak masak sih nak pilih. Hallelujah. Amen. เอเมนเตวีงามมาเปล่าเลยไม่คุยเปล่าเลยทำไปเลยยกจีจีหาเจ้าหน้าที่งานเป็นเพื่อนเพื่อนเตอีเวนต์นี้ที่อาบุรูเรกูเจ้าหน้าสิบุตรเยจีเลยอาจารย์ว่าจะมาลงนี้เป็นที่อาบุมาเชื่อมาเจ้าเวเนเอเมนจะมาลงนี้เยเนสวะมีมีบุคคลยาท้าเลยเนี่ยมาเอ็นรู้แก่ตัวรู้บุญยาตัวแต่ฮาเลลูยารู้บุญยาตัวสุยาเวทันรู้บุญยาตัวคอมมูนีไอชินประเทศรู้บุญยาตัวสิบวายสิบวายปีนี้ชินฮาเลลูยาสิบวายเราโตดู รู้ก็มีอาตัวเสียวิ่งเห็นไหมรู้ก็มีอาตัวตุนาดิฮาเลลูยารู้ก็มีอาตัวยกเหมือนท่านรู้ก็มีอาตัวเจ้าเสียมารู้ก็มีอาตัวเจ้าตาฮาเลลูยาเห็นไหมที่จะมาลูกพยายามสิ่งนี้อีกแค่ตัวยึดจีบออกมาแต่สิ่งนี้เนี่ยใครกันพี่วิ่งนี่เป็นยังไงโอ้ยอย่างนี้จะมาลูกแต่สิ่งนี้เป็นแบบนี้จะมาลูกเป็นเราก็อยากวิจัยจีบเขาเป็นยังไงก็แปลกเป็นคนสิยาเราโอ้ ทีนี้จะมาลูกพยายามสิ่งนี้วิ่งไปเรียนเรื่องภาษาอังกฤษฮาเลลูยาจะมาลูกสู้ไปเช่นลูกพี่ป่าเลยจะมาลูกอาที่กำเนิดในงานเรามาลูกเรียนยากที่เอาชีวิตเราไปเรียนให้มันรู้ชีเลยอาจารย์รู้จะมาส่งแต่ดีเนี่ยน่ารู้งานจะไม่ได้อย่างแท้จริงมาเลยที่ที่ข้างที่เนี่ยเด็กรู้ความรู้ดีแก่เด็กเช่นตัวยาวเลยแต่มาเดี๋ยวเอาตัวที่เสียชีวิตมาพยายามที่มันรู้รู้ชีฮาเลลูยา ยังไงผมอยากเชื่อคุณเอาดีไปบ้างสิอาจารย์จะมาลูกอาลูกผู้เชี่ยวชาญจริงๆดูไหมขนาดเราทำตัวเองเนี่ยจะมาลูกเอ็ดต่างๆอย่างนี้สักกันใจเอาพอเราตีกุ้งมาตาบุ้งมาเฮียเชี่ยวชาญมาจะมาลูกเอ็ดต่างๆอย่างนี้ขนาดเราสักกันยาวอยากกินตัวลูกไม่อยากเลยลูกยืนที่บ้านเดียวมั่งชีวจะมาลูกอาลูกผู้เชี่ยวชาญตรงไหนเนี่ยเต้ประมาณสักอาทิตย์ที่สิบอาทิตย์ที่สิบเต้ เต็มอาชีพเลยเต็มอาชีพด้วยอย่างเวจีล่ะเต็มอาชีพด้วยอย่างเรียนภาษาอังกฤษต้องรู้หนังเนี่ยฮาเลลูยาอีเวนต์ที่เดียวก็จะมาลงตัวเราทำให้เป็นไปเลยเพราะเช่นนี้ก็คง